ဒီဗီဒီယိုထဲမှာပြမှာတော့ GPS point တွေကိုရှာပြီးတော့ကျွန်တော် KMZ file ပြန်လုံနည်းပေါ့နော်ပြန်လုံနည်းဒီ KMZ file ပြန်လုံပြီးတော့ဒီကျွန်တော်အမှပြန်ပြီးတော့ဘယ်လိုထည့်လဲဘယ်လိုကျွန်တော်တွားခဲ့တဲ့လမ်းကြောင်းတွေကို GPS point နဲ့ဘယ်လိုပြန်ကြည့်လဲဆိုတော့ဒီဗီဒီယိုထဲမှာရှင်းပြပြီးတော့ဖြစ်ပါတယ်ကျွန်တော်တို့ GPS point တွေကို Excel ကိုပြောင်းမယ်ဆိုရင်ကျွန်တော်တို့ရလာတဲ့ GPS left digit လောင် digit တွေကိုဒီ Excel ထဲမှာရိုက်ထည့်ရမယ် Excel ထဲမှာရိုက်ထည့်ဖို့အတွက် Excel ထဲမှာ H ရယ် Y ရယ် H ရယ်ပြီးတော့ name ရယ်ဆိုပြီးတော့အကွက်လေးကလောက်လိုက်မယ်လောက်ပြီးတော့H ညမှာက left digit ထဲ Y ညမှာလောင် digit ထဲ H ညမှာကျတော့တို့နံပါတ်1 2 3 4 5လာပဲတော့ name မှာတော့ကိုပေးနေတယ်ပြောရအောင်မှာကိုရှာခဲ့တဲ့ GPS point ဟို store ABC store နဲ့ ABC store ဒါမှမဟုတ်ကျွန်တော်ရောတဲ့ပါညောင်ကုန်းရွာပါအဲ့လိုပဲကို GPS point နဲ့တက်ဆိုင်တဲ့နေရာကိုအဲ့ name မှာထည့်လို့ရတယ်အဲ့ဒါကိုမှတ်လာတဲ့ GPS point တွေကိုအစလိုက်ကျွန်တော် area ထဲမှာပြထားလို့ပဲနည်းနည်းချရေးထည့်လိုက်ပါကျွန်တော် GPS last long တွေကိုကျွန်တော် Excel ထဲမှာဖြည့်ပြီးတော့အချိန်ကြရင်ကျွန်တော် Excel ကို save လိုက်ပါမယ် save လိုက်ပြီးတော့ကျွန်တော်ဒီ browser တစ်ခုကိုတွားအောင်မယ်တွားပြီးတော့ကျွန်တော် server မှာ Excel တို့ KMZ ဆိုပြီးရိုက်ချလိုက်ရင်ဒီ site တွေအများကြီးကြာလာပါလိမ့်မယ်ကျွန်တော်သုံးတဲ့ site ကတော့ Mango Data Cloud ဆိုတဲ့ site ထဲ site ကိုပဲသုံးပါတယ်အဲ့ site ကိုဝင်ပြီးတော့ကျွန်တော်တို့ Excel ကို KMZ ကိုရအောင်ပြောင်းပါတယ်ကျွန်တော် compile လုပ်ပြီးတော့လည်းချိန်ကြရင်ရလာတဲ့ file ကို download ဆွဲလိုက်ပါ download ဆွဲလိုက်ရင်ကျွန်တော်တို့လိုချင်နေတဲ့ KMZ file ကိုရပြီdownload ဆွဲလို့ရလာတဲ့ zip file ကိုကျွန်တော် extract လုပ်လိုက်ပါအဲဒီမှာကျွန်တော်လိုချင်တဲ့ KMZ file ထွက်လာပါလိမ့်မယ်KMZ file ရလာပြီဆိုတော့လည်းကျွန်တော် Google App application ကိုဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီးတော့ open လုပ်ပြီးတော့ကျွန်တော်တို့အဆုံးသတ်လာကျွန်တော်တို့ယူရထားတဲ့ KMZ file ကို select လုပ်ပေးလိုက်ရင်ကျွန်တော်တို့ဒီ Google App မှာကျွန်တော်တို့တွားခဲ့တဲ့လမ်းတစ်လျှောက်ကိုကျွန်တော်တို့တိတ်ဆေးခြင်းနဲ့ GPS လက်လောင်တွေကသူပြပေးပါ